ပြည်ထောင်အောစတြေးလျအမေရိကန်တို့နဲ့ပူးပေါင်းတာတဲ့ AUKUS အစီအစဉ်ရဲ့တစိုက်တပိုင်းအနေနဲ့နျူကလ িয়ার စွမ်းအင်တုံတိုက်ခတ်ရေရင်ငုပ်တင်ပေါ်တဲ့စဉ်ကိုဒီဇိုင်းဆွဲဖို့နဲ့ထုတ်လုပ်ဖို့ဒေါ်လာ 4.9 ဘီလီယံတန်ဖိုးရှိကန်ထရိုက်တခုကိုပြည်ထောင်ကုမ္ပဏီ3ခုကိုပေးအပ်ခဲ့တယ်လို့ Air Jazeera ကဖော်ပြခဲ့ပါတယ်။ကန်ထရိုက်ပေးခဲ့တဲ့ကုမ္ပဏီတွေဟာ BAE Systems, Rolls-Royce နဲ့ Babcock ကုမ္ပဏီတို့ဖြစ်ပြီးပြည်ထောင်နဲ့ August 3ဘွန်းဆိုင်အစီအစဉ်တခုလုံးအတွက်ကြီးမားတဲ့သမိုင်းမှတ်တမ်းတခုဖြစ်တယ်လို့ပြည်ထောင်ကာကွယ်ရေးဝန်ကြီးဌာနကပြောကြားခဲ့ပါတယ်။ SSN August လို့လူသိများတဲ့ရင်ငုပ်တင်ပေါ်အသက်တွေဟာပြည်ထောင်တော်ဝင်ရေတပ်ရဲ့အကြီးမားဆုံးခေတ်အမီဆုံးနဲ့တိုက်ခိုက်နိုင်စွာအများဆုံးရေငုပ်တင်ပေါ်တွေဖြစ်လာမှာဖြစ်ပြီးကပ္ပစိတ်တဲ့အာယုံကံကရိယာများဒီဇိုင်းနဲ့လက်နက်စနစ်တို့ပူပေါင်းတည်ဆောက်သွားမယ်လို့ပြည်ထောင်ကာကွယ်ရေးဝန်ကြီးဌာနကအောက်တိုဘာ3ရက်မှာထုတ်ပြန်ခဲ့ပါတယ်။အောက်ကုစီငုပ်တင်ပေါ်များထဲမှာပထမဆုံးတစ်စီဟာ2030ပြည်နှစ်မှာပြည်ထောင်တော်ဝင်ရေတပ်မှာတပ်တော်ဝင်တာဝန်ထမ်းဆောင်သွားမှာဖြစ်ပြီးဩစတြေးလျအတွက်ပထမဆုံးတစ်စီဟာ2040ပြည်နှစ်အစောပိုင်းမှာတပ်မတော်ဝင်သွားမယ်လို့သိရပါတယ်။ SSN အောက်ကုစီငုပ်တင်ပေါ်များထုတ်လုပ်ရေးအစီအစဉ်များကိုဩစတြေးလျပြည်ထောင်နဲ့အမေရိကန်ကောင်းဆောင်များကမက်စလာမှာထုတ်ဖော်ပြောကြားခဲ့ပါတယ်။ထုတ်သုံးနိုင်ငံဟာအာရှပစိဖိတ်ဒေသမှာတရုတ်ရဲ့အင်အားကြီးမားလာမှုကိုတံပြန်ရန်ပူးပေါင်းလှုပ်ဆောင်မှုတွေအရှိန်မြင့်လှုပ်ဆောင်နေပါတယ်။နျူကလ িয়ার စွမ်းအင်တုံးနာတဲ့တင်ပေါ်တွေနဲ့ရေငုပ်တင်ပေါ်တွေဟာအာယုံခံထောက်လန်းမှုတွေကိုရှောင်လွှဲနိုင်ပြီးခရီးအကွာအဝေးပုံမမောင်းနေနိုင်ပါတယ်။ဒါအပြင်အမေရိကန်ဟာရခိုင်ကနျူကလ িয়ার ရေငုပ်တင်ပေါ်နည်းပညာကိုပြည်ထောင်နေတာမျှဝေအသုံးပြုခဲ့ခြင်းဖြစ်ပြီးယခုအချိန်ဟာပထမဆုံးအချိန်အပြင်နောက်ထပ်တနိုင်ငံနဲ့မျှဝေအသုံးပြုခြင်းဖြစ်ပါတယ်။ဒါအပြင် SSN အောက်ကုချင်းငုတ်တင်ပေါ်တွေဟာဩစတြေးလျရေတပ်ရဲ့လက်ရှိအသုံးပြုနေတဲ့ဒီဇယ်စွမ်းအင်တုံရင်ငုတ်တင်ပေါ်အုပ်စုရဲ့အင်အားကိုတိတိတတ်တမြင့်တက်လာစေမှာဖြစ်ပါတယ်။ဩစတြေးလျကာကွယ်ရေးဝန်ကြီး Richard Marles ကဩဂုတ်တပေါ်သူညီချာဟာဒုတိယကမ္ဘာစစ်နောက်ပိုင်းမိမိတို့စစ်တပ်ရဲ့စွမ်းဆောင်ရေးကိုအကြီးမားဆုံးမြင့်တင်တဲ့လှုပ်ဆောင်ချက်ဖြစ်တယ်လို့ပြောကြားခဲ့ပါတယ်။ဩဂုတ်တပေါ်သူညီချာအရာအမေရိကန်ဟာ၎င်းရဲ့ဗာဂျီးနီးယားအမျိုးအစားနျူကလ িয়ার စွမ်းအင်တုံရေငုပ်တင်ပေါ်များထဲမှ50%ကို2030ပြည့်နှစ်အစောပိုင်းမှာဩစတြေးလျကိုရောင်းချသွားမှာဖြစ်ပါတယ်။